กว่าอกูอยู่ชื่อหลุบย่อทํามาตรุอะไรจ้ะดูอ่ะเมย์แล้วย่าละใช่มาเรมองลีเหรอมองลีอ่ะจินาจินาบรัชดิอ่ะอ๋อโอเคกูยิจินาบรัชกูไม่มีเลยยิงคงล่ะอ่ะดีจังไอ้ไม่เปียวทุกข์จินาเลยอ่ะจินาคงล่ะเนี่ยเอ๊ะไงก็เลยแก้ท่าจ้ะเฮ้ๆไหนๆสปากวยตรุเลยเมตรุเลยเมสิสเตอร์เนี่ยคอยอ่ะบรูพี่ดาลีอ่ะบรัชกูมาตัวตันเนเน่ป่าเลยกูจ้านเนี่ยดาลีอ่ะจินาบรัชนุนุเจเจ้ไอ้မျိုးသမီးတို့စိတ်ကိုမျိုးတော့ဒီ trans table လှည့်လာရင်ပေါ့เนาะစမတစ်တာငါးလုံးထည့်တာမှာအင်းကြီးကိုစိုက်ထည့်တစ်ခါလိုက်ဝါမှာဟုတ်မှာကိုမလဲတာကိုလည်းသူ့ပဲမလဲတော့ကဲလှည့်ပါတယ်မောင်လေးอ่ะပင်တော့လင်းရှိတော့လင်းရတက်တယ်အရင်ညှို့တာသူကညှို့ညှို့လဲသူကညှို့တက်မှာမျောတော့တာမမွေးမအရင်ညှို့တက်တာကလေးကသူစွမ်းတယ်သူစွမ်းတယ်သူစာနဲ့ခေါ်မှရမယ်မစာနဲ့ပင်နဲ့ခေါ်မှလင်းပင်နဲ့ပြတော့စာနဲ့ပင်နဲ့ခေါ်လိုက်မယ်ရော့လိုက်မယ်ဟာလင်းတော့ကိုချင်းစိတ်ကဲနဲ့တပိတ်ကိုလွယ်အင်းတရေနွယ်ကွက်ရှာတော့မလေးချောင်းနီးမာလာမောင်ကြီးတစ်စီ6လိမ့်မယ်လင်းလိုက်ခဲ့ပါအောင်အာကိုဖုန်းညူမှာစို့ကျမဘေးခုညီမလာဘူးမှာညာချစ်တယ်ချစ်ဖို့ကောင်းတယ် तू ဟိုမိုက်တယ်ဘာဖြစ်စောမိုက်တယ်တဲ့ဟောမောမော तू ပွင့်လင်းတယ်လေပြီးတော့တိတ်ဟိုမိုက်တယ်တဲ့ဟိုတိတ်ပြီးတော့ပဲမများလို့ပဲမများဟောဗျာအာအာဟိုရိုင်းကတော့လင်းကိုထုတ်ကန်တယ်ချင်းနဲ့ထက်ဆိုတယ်အရောက်ချင်းဖုန်းသွားခဲ့ရတယ်ကြီးခုံးလားအာဒီကျတော့အိတ်မပြောဒုက္ခတင်နာလေးရတင်နာเออไงก็เลยแก้ท่าซะเฮ้ๆเนี่ยสปาควยตรุแล้วแม้ตรุแล้วแม้ซิสเตอร์เนี่ยคอยอ่ะบ่รู้พี่อ๋อไอ้จี้กางเกงเลยกูมวยท้าดูเว้ยเนาะฮะแฟนลี่มีเนาะกูอีซ่าญีเล่ซ่าบ่ล่ะจําแม่บ่ซะแม่แม่เล่ซ่าคงซ่าเบ้เบ้ปုံแล้วมาซ่ามาเบ้ฮะไม่เอาเลยอ่ะไม่ต้องกูใจเปลี่ยนก็จะซินะอยู่เซเล่สู้อ่ะโหจะมาเปลี่ยนอะไรอุ๊มเนาะဟမ်မထော်တော့ဟိုယောက်ျားချင်းတွေဘယ်လိုကြိုက်လို့ရမှာလဲရှင်တို့ကလဲကျွန်တော်တို့အကူအကူကျွန်တော်တို့အကူကြီးတကယ်ဒါမင်းတက်တယောက်လိုပဲတကယ်သူအရင်သဘောကျတယ်ဆိုတော့ဟောသူလာတောင်းရရင်တော့လိုက်သွားမှာပါရှင်သူတောင်းသူပေါ့နော်ဒီမျိုးသမီးတို့စိတ်ကုန်ပြီးတော့ဒီ trans table လှည့်လာရင်ပေါ့နော်ဒီလိုလင်းတို့ဒီအပြင်သစ်ကဟိုဘောလုံးသမားနံပါတ်30လို့မျိုးပေါ့နော်ဟိုကကြတော့လေအီတလီက trans နဲ့ကြိုက်တာဆိုတော့ဒါတော့12နှစ်กว่าเนาะဟာအဲ့လိုမျိုးသူစိတ်တွေလဲပြီးတော့ကိုယ့်ပဲရိုင်းလာရင်တော့ကျမတစ်တာကို5လုံးထည့်တာမှာအင်းကြီးဝဆိုင်ထည့်တစ်ခါလိုက်လိုက်ပါမှာတစ်တာဘယ်နှလုံး5လုံးဘယ်လိုမျိုး skin care က1လုံး skin care က1လုံးအင်းကြီးဝဘက1လုံးမြင်သားဘက1လုံးလိုင်းလွင်းဘက1လုံးဖျားသွားအကြောင်းတက်ဘက1လုံးဟဲ့ရှင်တို့လားအဲ့အဲ့ရတဲ့အကြောင်းမသိတွေ့တာเนาะရှင်တို့လည်းဟဲ့ဟဲ့တော့ကဘာလဲမသိဘူးဂျိုင်းဂျိုင်းမို့လားအော်ဂျိုင်းပြလားမထော်ရီမင်းတာနော်နော်တို့တွေကနှောက်နေတယ်လို့ပဲနော်ကိုကိုနော်ရာတတငါးလုံးပေါ့နော်ကျွန်တော်သွားခေါ်မှာဟာကဲလူကြပြီဆိုတော့ညီကိုနှစ်ယောက်နဲ့တော့ကျွန်တော်သွားခေါ်လိုက်ဒီမှာဘယ်ခန်းဝင်ရမလဲမသိဘူးပဲဟမ်အဲ့ခုနပြောလိုက်တာပါဆိုတော့ရာတယ် UN ပဲစစ်စစ်မြတ်တာတွေပေါ့ UN ပဲလဲရလားလဲဟုတ်ပါရှားပါရဲမောင်လေးရဲ့အောင်လေးရဲ့အကျဉ်းနာ brush တရားဩโอเคကိုကြီးကျဉ်းနာ brush ကိုမမိသေးဘူးအဲဒါမုန်းစိတ်လို့မခေါ်နဲ့လေယာရင်းနဲ့လေကျဉ်းနာ brush ဒါလေးရဲ့ brush ကိုမှတော့တန်နေနေပါတယ်ကိုကျန်းနေအလေးအကျဉ်းနာ brush နုနုကျဲကျဲနုကျဲကျဲမလေးကတော့ကောင်းပါရဲ့ baby လေးကျက် baby လေးတွေကျက်ဒါ baby လေးတွေကျက်ဩဟုတ်ဟုတ်ကျောင်းကျောင်းကလေးက baby မဟုတ်ဘူးပေါ့လားဟိုမပါဟာမမပါမမပါဟောင်းလေးစားဟိုမကိုမလဲတာကိုလည်းသူ့ပဲမလဲတော့ကဲလှည့်ပါတယ်မောင်လေးရာအင်းနေတကယ်ရမ်းချစ်ဖို့ကောင်းတယ်ဟုတ်တကယ်ချစ်ဖို့ကောင်းတဲ့ဟာလေးပြောပြလေးကြည့်ချစ်ဖို့ကောင်းတဲ့အချက်တွေကသူကသူ့ရဲ့ဘယ်နေရာရောက်ရောက်ပေါ့နော်ရောက်တဲ့နေရာမှာအဲ့လိုမရှိတဲ့သူတွေပါတယ်တွေ့ရင် तू အများအားအဲ့လိုမျိုးပေးကန့်ဆောင်ချင်ဆွန်ချဲအဲ့ဒါတွေ့တယ်အဲ့ဒါလေးတော့လောက်ပြီးအဲ့ဒါလေးသဘောကျတယ်ဗျဟုတ်ရဖျားတရားလဲ तू အရန်လောက်တယ်အဲ့တော့အဆင်ပြေတယ်ဘာသာရေးအသိရှိတယ်ပေါ့ဘာသာရေးအသိရှိတယ်မဟုတ်ကျမဘယ်လှလို့လေသမင်းဒီဘက်အလှဆိုဒီဘက်ပဲလှရလေသမင်းဒီဘက်ကိုလည်းလှဲ့ထားပါလေဒီဘက်ကိုလည်းမလင်းဟင်းစရာပါဘူးကျမကြောပေးထားပါတယ်သူ့ကိုလေဒီချက်ပြောပြမ
ရမ်းပွင့်လင်းနေရမ်းပွင့်လင်းနေဒီတဲ့ပွင့်လင်းလဲတပါကူလုံးနဲ့ပြေးနေပေါ်ပဲရှိတော့ရယ်ကွာကျိုးတလုံးနဲ့တားလာပါဘာပေါ်ယူတယ်လေဟောဖြစ်တယ်ဒါကျွန်တော်တို့ဆိုဘာမှမဟုတ်လေဟုတ်ပါတယ်ကျွန်တော်တို့ဆိုဘာမှမဟုတ်လေအဲ့အချိန်မှာတည်းကလင်းကဟောယူပဲသူဆက်ဆန်တယ်လေမိသားစုလိုပဲဆက်ဆန်တယ်ဆက်ဆန်တယ်ဆိုတော့ခင်ခင်မင်မင်ပေါ့နော်နေဘူးကိုချက်လည်းနေရတယ်ချက်ပါတယ်နောက်တာတော့အကြီးကျယ်တော့ဟမ်ကဲကွာအကိုကြီးကိုချစ်တယ်လို့ပြောတာမှာသူကအဲ့ဒါကြားရဲ့ချစ်တာအကိုကြီးကိုချစ်တယ်လင်းလင်းလို့ညီလေးကိုကြားတော့လေညီလေးကချစ်ဟိုကကြားညီလေးကိုကိုကြီးကိုကြားတော့ချစ်တာအညီလေးကိုကြားတော့တန်ရုံးစင်ရှိတာဟာဘက်ကပြဝဲဝါတချင်းလိုပဲပေါ့နော်နှစ်ယောက်ပေါ့ခေါင်းလေးကိုလည်းပြီးခိုင်းမယ်အင်ကြီးလေးလည်းဝတ်ခိုင်းမယ်ဟာအဲ့လိုအဲ့လိုတိတ်တိတ်ပြီးတော့နဲနေသေးတယ်ငါရောက်လာမှာတော့ဗျနော်ကိုနော်ဘိုက်ကြီးစားနော်မပြောဘူးလေတဲ့ဘိုက်စားလို့တဲ့သူကဟောကပြောရတော့လေသူကလည်းဟုတ်အဲ့တော့ဒါ၃ယောက်တောင်တော့ထက်တာဘယ်လိုစောင်းမှုလေးတွေတော့စိတ်သက်ရှည်ရောက်လာအောင်ဟုတ်ကဲ့ရှင်အားလုံးခေါ်ရင်လာပါမယ်ရှင်ငါရင်တော့လှုပ်လိုက်ပါမယ်ရှင်ဒါပါပဲရှင်ဟုတ်သူပြောတဲ့အတိုင်းပါပဲလက်ရှိမှာတော့ကျွန်တော်ရဲ့လှုပ်ရှားမှုတွေကဘာကြီးမလဲဆိုတော့ကျွန်တော်အဲခုနကတော့တချင်းလေးတော့ရှိတယ်ဗျာအဲအသွင်းထားတာရှိတယ်ဒါပေမဲ့မထုတ်ဖြစ်သေးတာပေါ့နော်အဲ့ဒီရှိတယ်နေချစ်ဆိုရင်တော့သူစ조사နေတယ်ဗောနော်သူဆရာဆရာဝင်းဆိုနေဆိုရှင်ဝင်းဆိုနေသူသင်တန်းရင်တက်နေတယ်ဇလန်းနှွေးလေးတွေလူပညာလုပ်ငန်းသူစ조사နေတယ်ဗောနော်ကျွန်တော်ကတော့တချင်းနေပဲကြော်ညာတွေရိုက်ဖို့ရှိတယ်အကြော်ညာလည်းကြာပါပြီဗျာနှစ်နှစ်လောက်ရှိနေပြီကျွန်တော်ပတ်သက်ပြေးနေလို့အမအားနာလို့ရိုက်ကြတော့မှာအဲ့ကြော်ညာဟိုဒါမှမဟုတ်ကလည်းအေးမကြီးပါဘူးဒါမှလည်းအလုပ်ကျွေးတွေဖြစ်နေတော့ရိုက်ရင်ရိုက်ထားလိုက်မယ်လို့တခါလည်းပြီးရောဗောနော်အဲလူစွာပြောမရဘူးလေနော်အဲ့တော့ညူရီယာဘာစီတင်ရှိတယ်ဆိုဘာစီတင်မှာလဲညူရီယာတော့မရှိဘာလဲအမရှိဘူးညူရီယာဘာစီတင်မှာတော့မရှိပါတော့တော့တယ်တော့အဲဒီမိသားစုနဲ့အတူပကံသွားပြန်လာမှာဖြစ်ဟုတ်မင်းရောမင်းမိကလေးလင်းရမှာပေါ့တရက်နေ့မှာမင်္ဂလာဆောင်နေအများကြီးရှိရလေဒီမှာရှော့ကာလိုက်အောင်မယ်နော်ဟုတ်ရှာကျွေးရောက်ကြရှင်တော့တမျိုးပေါ့နော်ညီကိုတွေမိသားစုနဲ့အတူပကံရှိမှတင်တယ်ဟုတ်ပါတယ်ရတာလေကျေးဇူးပါနော်ကျေးဇူးပါကျေးဇူးပါရှင်ကျေးဇူးတင်ပါတယ်အားလုံးပေါ့နော်ကျေးဇူးတင်ပါတယ်ဗျာကျေးဇူးပါသွားလို့အားပေးပါလို့ကျေးဇူးပါမင်းကြီးဝင်ဒီစေရောက်လာတဲ့ဒီနေ Yeah, I want to.